ဂွေတိုင်းတွင်းရှိကောင်းမွန်ကုမ္ပဏီပိုင်တိုးဂိတ်တွေကကုန်တင်ကားတွေပေါ်လမ်းစဒါကြီးဖြတ်တန်းခါတွေတွင်းမြင့်ကောက်ခံနေပါတယ်ကုန်တင်ကားသမားတွေကိုတမတ်တန်ချိန်ထက်ပုံမူတင်ဆောင်သည်ဟုဆိုပြီးကြာသိငွေထက်ဆယ်ဆကိုဒဏ်ချင်းငွေဖြည့်ကောက်ခံနေတာပါ။အော်ဆယ်ဆဆိုတော့ပုံမှန်1000 1300ဆိုရင်1000လောက်ကြာတယ်။ကားလေးလည်းတန်ဖို့တူပဲကိုဆယ်ဆပဲ။ကားသမားတွေနဲ့ကုန်တယ်တွေကဒဏ်ချင်းငွေတတစေဖို့သူတို့ရဲ့ကုန်စည်တွေကိုကုန်တင်ကားကြီးတွေပေါ်မှာကားလေးပုံသူပြောင်းရွှေ့တင်ဆောင်နေရပါတယ်။အဲ့တော့ကွာကားရဟိုမကြိုက်တော့ဘူးပေါ့တောင်တွေဆရာလဲတောင်တွေဆရာလဲတိုးတောင်လို့မရဘူးပေါ့။အော်တောင်းလို့လေမကြိုက်တော့ကျွန်တော်တို့ဒီလိုပဲနားကိုချပြီးတော့ကဲ့ပြရတာပေါ့သူတို့လည်းဘယ်မှလည်းမကြိုက်တော့ဘူးအဲကားမိုက်ထက်ကုန်တာပေါ့သူတို့မကြိုက်တာပေါ့မကြိုက်တော့ပြောရမယ်ဆိုရင်ပေါ့ကုန်သင်းတွေကတော့ညားလာတော့တယ်ကုန်သင်းတွေကတော့တက်လာအခုခါကုန်တင်ခါတွေကိုတိုးယူကောက်ခံနေပေမဲ့မကွေးတိုင်းရှိလမ်းတွေကတော့ကောင်းမွန်လာခြင်းမရှိသေးပါဘူးမင်းတို့ထားရဲဆိုရင်ပြောတာပေါ့ပြောပါရဲ့ပြောပါကောနားကိုဆိုပြတတ်လို့အခုလိုကားဖြတ်တန်းကကောက်ခံတဲ့ဂိတ်တွေမှာကုန်တင်ခတွေနဲ့လမ်းကြီးတွေတိုးယူကောက်ခံနေတာကြောင့်ကုန်တယ်တွေကုန်စည်ပို့ဆောင်မှုအခက်အခဲတွေရှိလာပြီးကုန်စည်ဈေးနှုန်းတွေမြန်မာလာမှာကိုဒေသခံပြည်သူတွေကစိုးရိမ်နေကြပါတယ်ခင်ဗျာ။